မင်္ဂလာပါရှင်။ဇန်နဝါရီလ3ရက်အင်္ဂါနေ့ရှရန်ကိုရဲ့ရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်။ရှေးဥစွာတင်ဆက်မဲ့သတင်းကတော့ဒဂုံမြို့နယ်တွင်ဆရာဒုလူလည်ရည်နေ့အထိမ်းအမှတ်ကပြားရိုးစုပြိုင်ပွဲကျင်းပတဲ့သတင်းဖြစ်ပါတယ်။သတင်းများကိုတင်ဆက်ပေးလိုက်ပါရရှင်။ခုနှစ်ဆက်၅နှစ်မြောက်လူလည်ရည်နေ့အထိမ်းအမှတ်ကပြားရိုးစုပြိုင်ပွဲကိုဇန်နဝါရီလ
ဲ့ရည်ရွယ်ချက်ဖြစ်တဲ့စာဖတ်တဲ့အလေးအထားဖြစ်ပေါ်လာစေရန်ဘဝတုဒ္ဓပုံမူတူပွားပြီးကောင်းသောရှင်ပြိုင်မှုဖြင့်အနိုင်ယူတတ်ကြစေရန်စာသည်တို့အားအကျယ်တဝန့်ရှင်းလင်းပြောကြားပါရစေ။အဲဒီနောက်ကဗျာရုစုပြိုင်ပွဲကိုကျင်းပရာပြိုင်ပွဲသူတကုံမျိုးနဲ့အမှတ်နှစ်အခြေခံမင်းကြီးအလေတန်းကျောင်းမှအလေတန်းအဆင့်ကျောင်းသားကျောင်းသူ12ဦးဝင်ရောက်ရှင်ပြိုင်ကြပြီးစုရရှိသူများကိုအမှတ်တရလက်ဆောင်ပစ္စည်းများပြန်လည်ပေးရချီးမြှင့်ကြကြောင်းသတင်းရရှိပါရယ်ဒီသတင်းကိုတော့ကြည်စီတော်ကပေးပို့ထားတာပါဆက်လက်တင်ဆက်မယ့်သတင်းကတော့ပပဲချမ်းမြို့နယ်မှာစင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်ဟောပြောပွဲကျင်းပတဲ့သတင်းဖြစ်ပါရယ်ဆက်လက်ကြည့်ရှုကြရအောင်ပါပပဲချမ်းမြို့နယ်တွင်85နှစ်မြောက်စင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်ဖြင့်ဟောပြောပွဲနဲ့ညံဆန်းမိကုံများဖြစ်ဆိုခြင်းခန္ဓာကိုဇန်နဝါရီ2ရက်နေ့နဲ့9နိုင်ကအမှတ်နှစ်အခြေခံပညာထက်တန်းကျောင်းမှကျင်းပကြောင်းသိရပါရယ်ရှေးဦးစွာပပဲနှံမြို့နယ်ပညာရေးမှူးဦးလှနေကအဖွဲ့မှစကားပြောကြပြီးမြို့နယ်ပြန်ဆက်ဦးစီးမှုဒေါ်ဦးဆန်းကြီးက85နှစ်မြောက်လွတ်လပ်ရေးနေ့ဟောပြောပွဲပြုလုပ်ရခြင်းရဲ့ရည်ရွယ်ချက်ကိုပြောကြားပါရယ်။အဲဒီနောက်ပပဲနှံမြို့နယ်အမှတ်နှစ်ခြေကံပညာထက်တန်းကျောင်းမှဒေါ်စင်မာဦးကလွတ်လပ်ရေးနေ့ဖြစ်ပေါ်လာပုံနဲ့လွတ်လပ်ရေးနေ့အကြောင်းတည်ကောင်းဆရာများကိုဟောပြောပြီး85နှစ်မြောက်စင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်သတင်းစကားလက်ကမ်းစာတောင်များဖြန့်ဝေပေးပါရယ်။အဲ့ဒီနောက်လွတ်လပ်ရေးနေ့အကြောင်းတည်ကောင်းဆရာများတွေမှာညံဆန်းမိကုံများကိုမေးမြန်းရာတယောက်လာကြတဲ့ចောင်းသားចောင်းသူများကဖြည့်ဆို့ကြပြီးဖြည့်ဆို့နိုင်တဲ့ចောင်းသားចောင်းသူများအားတာဝန်ရှိသူများကဂုဏ်ပြုအမှတ်တရလက်ဆောင်များပေးရကြောင်းသတင်းရရှိပါရရှင်။ဒီသတင်းကိုတော့ဒေါ်ဦးဆန်းကြည်ကပေးပို့ထားတာပဲဖြစ်ပါတယ်။နောက်ထပ်တင်ဆက်မယ့်သတင်းကတော့စံကြောင်းမြို့နယ်တွင်အခြေခံစားတောက်ကုန်များကိုဈေးနှုန်းထူထောင်စွာဆက်လက်ရောင်းချပေးတဲ့သတင်းဖြစ်ပါတယ်။သတင်းအပြည့်အစုံကိုတင်ဆက်ပေးလိုက်ပါရရှင်။ပြည်သူများအခြေခံစားသောက်ကုန်များကိုဈေးနှုန်းချုပ်သွားစွာဖြင့်ဝယ်ယူနိုင်ရန်ရည်ရွယ်ကာရန်ကုန်တိုင်းဒေသကြီးအစိုးရအဖွဲ့ရဲ့အစီအစဉ်ဖြင့်အခြေခံစားသောက်ကုန်များကိုဈေးနှုန်းချုပ်သွားစွာနှိမ့်တင်ရောင်းချပေးလျက်ရှိရာစံကြောင်းမြို့နယ်ဝေလူးဝုံမြောက်ရွက်ကွယ်အုပ်ချုပ်ရေးမှူးရုံးရှိတွင်ဇန်နဝါရီလ2ရက်နေ့နဲ့9နာရီခွဲအချိန်မှစတင်ပြီးရောင်းချပေးကြောင်းသိရပါသည်။အဆိုပါစားသောက်ကုန်များကိုရောင်းချရာမှာမြို့နယ်အုပ်ချုပ်ရေးမှူးနှင့်ဝန်ထမ်းများမြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့မြို့နယ်စီပင်မြို့နယ်သမဝါယမရက်ကွယ်အုပ်ချုပ်ရေးမှူးများမျိုးနဲ့ကြက်ချိန်ဤအသင်းတို့ပါဝင်သောအုပ်ချုပ်ရေးစစ်ကြောင်းမှအိမ်တော်စုတစုအတွက်စီနင်းကျဲဥများကိုအထူးစင်းလုံးချူသားစွာဖြင့်ပြန်ပြူရောင်းချပေးကြောင်းနှင့်ဝယ်ယူသူအိမ်တော်စုများကလည်းဝမ်းမြောက်လျက်ရှိကြကြောင်းသိရပါသည်။ဒီသတင်းကိုတော့နီလာဆိုးကပေးပို့ထားတာဖြစ်ပါတယ်။ထပ်မံတင်များမယ့်သတင်းကတော့လေကူမျိုးနဲ့မှာဆင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်သတင်းစကားလက်ကမ်းစာဆောင်များဖြန့်ဝေတဲ့သတင်းဖြစ်ပါတယ်။ဆက်လက်တင်ဆက်ပေးလိုက်ပါရစေ။လေကူးမြို့နယ်တွင်ចောင်းသားចောင်းသူလူငယ်လူရွယ်များလွတ်လပ်ရေးနေ့အကြောင်းသိရှိစေရန်ရည်ရွယ်ပြီး85နှစ်မြောက်စိန်တုလွတ်လပ်ရေးနေ့အထိမ်းအမှတ်သတင်းစကားလက်ကမ်းစာဆောင်များကိုမြို့မခြေကံပညာအထက်တန်းကျောင်းမှဇန်နဝါရီ2ရက်မွန်းလွဲ2နာရီကလေကူးမြို့နယ်ပြန်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဝန်ထမ်းများကအခမဲ့ဖြန့်ဝေပေးကြောင်းသိရပါသည်။အဆိုပါသတင်းစကားလက်ကမ်းစာဆောင်တွင်စီလုံးညီညွတ်မှုကိုတည်ဆောက်85နှစ်မြောက်စိန်တုလွတ်လပ်ရေးနေ့အမျိုးသားရေးဦးတည်ချက်9ရက်စီလုံးညညစွာဆက်လက်ထိန်းသိမ်းဆောင်ရှောက်လွတ်လပ်ရေးပန်းမှုမနှွမ်းစေခြင်းနိုင်ငံသားအလုံးနှင့်အပြည့်အဝတာဝန်ရှိကာတုံးနှင့်စာမုတ်များပါရှိကြောင်းသိရပါရရှင်ဒီသတင်းကိုတော့အေးအေးနွေးကပြပို့ထားတာပဲဖြစ်ပါတယ်နောက်ဆုံးတင်ဆက်မယ့်သတင်းကတော့ဒလာမြူနယ်တွင်85နှစ်မြောက်ဆင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်ဖူဆယ်ဘောလုံးပြိုင်ပွဲဘောလုံးပွဲကျင်းပတဲ့သတင်းဖြစ်ပါတယ်သတင်းအပြည့်အစုံကိုတင်ဆက်ပေးလိုက်ပါရရှင်ဒလာမြူနယ်တွင်85နှစ်မြောက်ဆင်ရတုလွတ်လပ်ရေးနေ့အထိမ်းအမှတ်အသက်25နှစ်အောက်အမျိုးသားဖူဆယ်ဘောလုံးပြိုင်ပွဲဘောလုံးပွဲကိုဇန်နဝါရီလ2ရက်နေ့နဲ့9နာရီကစာပါချောင်းရက်ွက်ရှိဒုက္ခနဒီဖူဆယ်အားကစားကွင်းတွင်ကျင်းပကြောင်းသိရပါဗျ။အဆိုပါဘောလုံးပွဲသို့မြို့နယ်စီမံအုပ်ချုပ်ရေးအဖွဲ့ဥက္ကဋ္ဌဦးစီတီကျော်နှင့်အဖွဲ့ဝင်များမြို့နယ်အားကစားနှင့်ကာယပညာဦးစီးဌာနမှဦးစီးအရာရှိဦးအောင်နိုင်မိုးနှင့်ဝန်ထမ်းများဌာနဆိုင်ရာမှတာဝန်ရှိသူများအားကစားချင်းမြတ်နေသူပြည်သက်များတကယ်နဲ့လာရောက်အားပေးကြပြီးအနိုင်ရရှိသောအားကစားအသင်းများကိုဇန်နဝါရီလ4ရက်နေ့တွင်ကြားရောက်မဲ့85နှစ်မြောက်စင်ရတုလွတ်လပ်ရေးနေ့အခမ်းအနားတွင်စုများပေးရကြီးမြင့်သွားမှဖြစ်ကြောင်းသတင်းရရှိပါသည်။ဒီသတင်းကိုတော့မြင်းစော်ကပေးပို့ထားတာပါ။ရှယံကိုရဲ့ရန်ကုန်တခွင်သတင်းစုံလေးကိုတင်ဆက်ပေးခဲ့တာပဲဖြစ်ပါသည်။ရရှိအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါရစေ။